ားလုံးပဲမင်္ဂလာပါရှင်။ရောဒစီ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့တင်ဆက်ပေးဖို့အထက်ကြလာတဲ့ဇာတ်လမ်းလေးကတော့ဆိုင်ယင်းဆရာမတွေရေးသားထားတဲ့ရင်းနှင်းစုဆိုတဲ့စစ်ဝင်စားဝယ်ရာဇာတ်လမ်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါရစေရှင်။ဒီဇာတ်လမ်းလေးကိုမဆက်တင်မီကျမတို့ရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ပေးဖို့နောက်ဆုံးကြပါရစေရှင်။ဇာတ်လမ်းလေးဟာဒီလိုပါသကောင်ရဲ့အချိန်ကိုရောက်လာခဲ့ပါပြီ။သို့တော်လည်းလူတယောက်အိတ်လောက်မပြောနိုင်ပဲဖြိုးနဲ့ပြောပြခဲ့ကြတဲ့ကြောင်းတွေကိုပြန်ကားတွေးနေခဲ့မိပါတယ်။ဖြိုးရဲ့ကြံပြည့်ချက်တွေကအချက်လက်ကြကြမှားရင်းမှုမပါတော့လေ။လူတယောက်ဆုံးမြတ်ချက်ကိုချဖို့အတွက်ပြိုဝင်နေစေဖြစ်ပါတယ်။ငါဘာဆက်လုပ်ရမလဲ။ငါတကယ်ပဲအကိုကိုကွာဆင်းပေးလိုက်ရတော့မလား။အကိုမရှိပဲတမီးလေးနဲ့ကြီးစီကိုငါတောင်းဝန်ယူနိုင်ပါမလား။ဟာ။တဖေကြီးလေတော့မဆုံးဖြတ်တော့ဘူးဘဝကိုပုံသေးကားချက်တစ်ခုလိုမျိုးရေးဆွဲထားခဲ့လို့ရမယ်လို့ဖေဖေထင်ခဲ့တာကိုအခုနှွေဘလို့ဆက်လုပ်ရမလဲဖေဖေပြတင်းတကားနားမှာမက်တရက်ပြီးပေါင်မိုက်နေတဲ့ကောင်းငင်ကြီးကိုကြည့်ရင်းနဲ့စိတ်မှညီတာတွေးတော့နေရင်းနဲ့တညတာကုံဆုံးသွားခဲ့ပါတယ်မောင်းနေမောင်းမောင်းနေယူကြည်စမ်းပါဦးမောင်းရဲ့ယူကဘာမှမလိမ့်ပဲတဲ့နောက်မှာငငယ်ကအတိုင်းပဲနှုတ်ပြောလှပနေစေပဲနော်ဒါကြောင့်မောင်ကချစ်နေရတာတိလားဟွန်းဖုံးကျော်ထင်းရဲ့စကားကိုယွအန်နီကသဘောကျတဲ့ပုံမပေါ်ပါဖုံးကျော်ထင်းရဲ့ဆက်ညင်ဘက်အရက်ကိုတောက်ကနေမျက်နှာလှည့်သွားခဲ့ပါတယ်ဟုတ်ပြဘလို့ဖြစ်လို့ဟိုဘက်ကိုလှည့်သွားရတာတော့မောင်ကယွကိုလှနေလို့ချစ်တာပေါ့လေယွကမလာတော့ရင်မချစ်တော့ဘူးပေါ့ဟုတ်တယ်မလားယွတက်လှတဲ့သူကိုချစ်မှာလို့ပြောချင်တာဟုတ်တယ်မလားမောင်ကဲယွကတော့လေကလေးချနေရပဲမောင်ကအဲ့ဒီသဘောပြောတာမဟုတ်ပါဘူးကွာ။ကျူကဘလို့ပဲဖြစ်နေပါစေ။မောင်ကယူကိုအမဲချစ်နေမှာပါ။ကဲကဲဒီဘက်ကိုလှည့်ပါဦး။မောင်တကယ်ပြောရနော်။အော်တကယ်ပါဆို။ကဲထထ။နင်ကတတ်သိရအောင်။နေပါဦးမောင်ရဲ့။ယူပြောရစီတယ်။အင်းပြောလေယူရဲ့။ဘာပြောမလို့လဲ။ဟုတ်ဟုတ်လေ။ဒီကိစ္စကိုမောင်သိရင်မောင်ယူကိုစိတ်ပြတ်မသွားရဘူးနော်။ဘာကိစ္စမလို့လဲယူရဲ့တကယ်တော့ယူပါလေကလေးမရနိုင်ဘူးမောင်ယူအန်ဒီရဲ့စကားကိုကြတော့ဖုံးချော်တင်မျက်နှာတစ်ချက်ပြတ်သွားခဲ့ပါတယ်မောင်ယူကိုစိတ်ပြတ်သွားပြီလားယင်မပြတ်ပါဘူးယူရဲ့ဒါဆိုမောင်မျက်နှာကဘာလို့အဲ့လိုဖြစ်သွားတာလဲယင်ဟိုယူတက်မောင်ကစိတ်မကောင်းဖြစ်လို့ပါယူဟာမင်းကလေးဆိုတော့ကိုရဲ့ဒေတာနဲ့ဖြစ်တဲ့ကလေးတယောက်ကိုတော့လူချင်းဆာမှာပဲလေအဲ့ဒါကိုတွေ့မိပြီးတော့မောင်စင်မကားဖြစ်သွားတာပါယူကတော့အဲ့ဒီပေါ်မှာဘာမှထွေထူးထူးမခံစားရဘူးသိလားဘာဖြစ်လို့လဲယူရဲ့ဘာဖြစ်လို့လဲဆိုတော့ရုပ်ကလေးမရတော့ရောဘာဖြစ်လဲယူသိချစ်တဲ့မောင်ရဲ့ဒေတာနဲ့ဖြစ်ရလာတဲ့မောင်ကိုပါလေအမီလေးတို့ရာရှိနေတာပဲလေယူစကားကိုကြားတဲ့အခါမှာဖုံးချော်ထင်ကအံ့ဩသွားခဲ့ပါတယ်ယူပြောချင်တာကဟုတ်တယ်မောင်ယူကနိုအာလေးကိုချစ်တယ်ယူကိုယ်တိုင်ကလေးမရနိုင်တော့တဲ့သူတယောက်ဖြစ်တာမလို့ယူတွေ့မျောလေးချက်ကမောင်သမီးနိုအာလေးကလွှဲရင်တခြားမရှိတော့ဘူးမောင်နေကင်းကားဆိုလေအခန်းထဲမှာသမီးလေးရဲ့ငိုတံကိုကြားလို့ယူဝင်ကြည့်တာယူချီပြီးတော့မြှူလိုက်တော့လေသမီးလေးကအငိုတိတ်သွားတယ်သိလားသမီးလေးကဖြူဖြူတက်တော့ကလေးနဲ့သိချက်ဖို့ကောင်းတာမောင်ရဲ့နိုအာလေးကိုချီထားရင်းနဲ့လေဒီသမီးလေးကငါသမီးလေးဖြစ်ရင်သိကောင်းမှာပဲဆိုပြီးတော့တော့မှယူတွေးလိုက်မိသေးတယ်တိလားမောင်သမီးကယူရဲ့သမီးပဲပေါ့မောင်ရဲ့လိုရာလေးကိုမိခင်ရဲ့တယောက်လိုမျိုးယူကချစ်ပေးသွားမှာပါဒါကြောင့်လေမောင်နေနေစော်နဲ့ကွာချင်းတဲ့ကိစ္စမှာခလေးအုပ်ထင်းခွင့်ကိုပါရအောင်ယူစေချင်တယ်မောင်ဖုံးချော်ထင်းတယောက်ခဏတာညီသက်သွားခဲ့ပါတယ်မောင်ယူပြောတာကြားရလားကြားပါတယ်ယူရဲ့ဒါဆိုဘာလို့ညီနေရလဲယူပြောတာကိုလက်ခံနေမလားယင်ဟိုလေအဲ့ဒါကနွနေတော်ဟာသမီးလေးကိုတိတ်ချစ်တာယူရဲ့သူဟာမောင်ကိုသာဆောင်းရောက်ခရင်ခံမယ်သမီးလေးကိုတော့မောင်တို့လက်ထဲကိုထည့်မှာမဟုတ်ဘူးနောက်ပြီးတော့မောင်မြင်ပါလေသမီးလေးကသူ့မရင်ဖြစ်တဲ့နွနေတော်နဲ့ဆင်းနေတာကပို့ပြီးတော့ကောင်းလိမ့်မယ်လို့ထင်တယ်အော်ဒါဆိုမောင်ကမောင်သမီးကိုယူလက်ထဲမှာရှိမနေသေးခြင်းဘူးပေါ့ဟုတ်လားမောင်ဘာလဲယူကမိတွေ့မလို့
မောင်သမီးကိုနည်းနည်းတော့လောက်မချစ်နိုင်ဘူးလို့ထင်လို့လားဟုတ်လားမောင်အဲ့လိုလည်းမဟုတ်ပါဘူးယူရဲ့ဘလို့ပဲဖြစ်ဖြစ်သမီးလေးကသူ့ဝင်နေနေတာပို့ပြီးတော့တင်းတော်မယ်လို့ထင်လို့ပါနိုရာလေးကမောင်ရဲ့သမီးပဲမဟုတ်ဘူးလားမောင်သမီးလေးနဲ့အတူမနေချင်ဘူးလားကျူးမာရောမိခင်ဖြစ်လိုက်တဲ့ရေချင်မရှိလို့လားပြီးတော့နိုရာလေးကငယ်သေးတာပဲလေအခုချိန်ထိအဖေအမေဆိုတာတေချာတည်သေးတာမှမဟုတ်တာပဲမောင်ရဲ့ဒီရွယ်တဲ့ကရီတို့လက်ထဲမှာရှိရင်ယူကိုပဲသူ့မေရင်လို့ထင်ပါပဲလေ။မောင်တေချာလေးပြန်စဉ်းစားကြည့်ပါ။နွေနွေတော်ဟာငယ်သေးတယ်။ဘလို့ပဲဖြစ်ဖြစ်သူနောက်ရင်တော့ထပ်ပြုတ်မှာပဲ။အဲဒီခါကျရင်မောင်သမီးလေးကတခြားယောက်ျားတောက်ကိုအဖြစ်ဖြစ်ထင်မြင်ပြီးတော့ကြီးပြင်းလာရမှာ။မောင်သမီးကိုပထွေးတဲ့နေရာတဲ့အဖြစ်မျိုး။မောင်ကလက်ခံနိုင်လို့လား။ယူတီလို့ပြောလို့မောင်ဘက်ကယူကိုမင်းရရောမိတဲ့မဟုတ်ဘူးလားလို့မေးတရားရှိရင်ရှိလိမ့်မယ်။ယူနဲ့မောင်ကအခုမှချစ်ချတဲ့သူတွေမဟုတ်ဘူးလေ။ကျူကြောင့်လည်းမောင်ကတေချာသိနေတာပဲ။မောင်တော်ယူကတိတ်ချစ်လွန်လို့ဒီချိန်နေထီတော်မှရောက်လာခဲ့တာပါ။ယူချစ်တဲ့မောင်ရဲ့တေသားနဲ့ဖြစ်တည်လာတဲ့ဒီသမီးလေးကိုဇူကမိခင်ရင်တယောက်လို့မချစ်နိုင်ကြတော့မရှိပါဘူး။မောင်တေချာစဉ်းစားကြည့်ပါဦးမောင်ရဲ့။ယူဟန်ဒီတယောက်ကတော့ဟောကြောင့်ထင်ရဲ့စိတ်ကိုကောင်းကောင်းသိထားသူဖြစ်တာကြောင့်သူ့လိုရာတွေကိုစကလုံးလှလှတွေတုံးပြီးတော့အရယူနေခဲ့ပါတယ်။ဟောကြောင့်ထင်တယောက်လည်းယူဟန်ဒီရဲ့ဖျားပဲမှုတဲ့ကိုမခံနိုင်ပဲ။သူဖြစ်စေချင်တာကိုလည်းရောပုတ်တဲ့ဆုံးဖြတ်ချက်ချလိုက်ပါတယ်။ဟုတ်ပါပြီယူရဲ့။ယူဖြစ်စေချင်တဲ့အတိုင်းမောင်ရအောင်လုပ်ပါမယ်။နောက်ပြီးတော့မောင်သမီးလေးကိုအခုလိုမျိုးတန်ဖိုးထားပြီးတော့ချစ်ပေးတဲ့အတွက်ယူကိုမောင်အများကြီးကျေးဇူးတင်ပါတယ်။ယူကသမီးလေးရဲ့မိခင်ဖြစ်တဲ့သူတစ်ယောက်ပါ။ယူပြောလိုက်တာမောင်ရဲ့။ဒါဆိုအခုယူမှသမီးလေးတစ်ယောက်ရှိလာတော့မှာပေါ့နော်။ဒါပေါ်ယူရဲ့။ယူဟန်ဒီတစ်ယောက်ကတော့သူဖြစ်စေချင်တဲ့အတိုင်းဖြစ်လာတော့မှာကိုတွေးရင်းနဲ့ပြောရှင်းနေပါတယ်။တညာလုံးအတွင်းများစွာနဲ့အဲ့လိုမပြောသည်မှာဝိုးလင်းတဲ့အထီတော်ချစ်ခဲ့ပါပြီ။သမီးရေကြီးစေပါနိုးပြီလား။နိုးပါပြီကြီးစေဝင်လာခဲ့ပါ။သမီးတညာလုံးမအိပ်ထားဘူးလား။ညတွေးဟောက်ပတ်နဲ့ဘလို့ဖြစ်ရတာလဲကွယ်။ဟိုလေအဲ့ဒါနွေနွေအတွင်းနေနေများသားလို့ပါ။သမီးရေဘလောက်တောင်မှစိတ်တွေပင်ပန်းနေလို့တညာလုံးတော့မအိပ်ပြနိုင်ဖြစ်ရတာလဲငါသမီးလေးရေ။ငါသမီးလေးဒီလိုဖြစ်ရတာလေကြီးစုရဲ့အဖြစ်လည်းမကင်းပါဘူးကွယ်မောင်ဒေဇာကဖုံးကြောင်းနေတဲ့သမီးကိုလက်ထပ်ပေးမယ်ဆိုတော့ကအလောတကြီးမစီစဉ်ဘူးအချိန်ယူပြီးတော့မှလက်ထပ်ပေးဖို့ကိုမပြောခဲ့မိဘူးမောင်ဒေဇာရွေးချယ်ထားတဲ့သူပဲဆိုပြီးစိတ်ချလက်ချနေခဲ့မိတယ်အခုတော့ကွယ်မဟုတ်တာပဲကြီးစုရဲ့ဒီကိစ္စကကြီးစုမှအပြစ်မရှိပါဘူးအဲ့ဒီချိန်တော့ဖဖေးရဲ့ကျမ်းမာရေးရာမဖြစ်မနေမလို့မိတို့တွေအမြင်စီစဉ်ပြီးတော့လက်ထပ်ခဲ့ကြရတာမဟုတ်လားအစအလုံးကနွေရဲ့ကံမှာပါလာတာပဲဖြစ်မှာပါဒီတော့ကြီးစီရဘာမှစိတ်မကောင်းမဖြစ်နဲ့နော်နောက်ပြီးတော့ကြီးစီကိုနွေတစ်ခုပြောပြချင်တယ်အေးပြောလေသမီးလေးနွေအကိုကို꽌ဆင်းပေးလိုက်တော့မယ်နွေရဲ့စကားကိုကြားတဲ့အခါမှာကြီးစီတရားမျိုးလုံးဝိုင်းသားဖြစ်လို့သွားခဲ့ပါတယ်ဘလို့သမီးသမီးကမောင်ဖုံးချော်ထင်တယ်꽌ဆင်းတော့မယ်ဟုတ်လားသမီးဟုတ်တယ်ကြီးစီနွေနမမနေချင်တော့တဲ့ယောက်ျားတယောက်ကိုနွေဆဲပြီးတော့မထားချင်တော့ပါဘူး။နွေဘွားကိုနွေကြိုးသားပြီးတော့ရှင်သန်ရက်တည်မယ်။သမီးလေးကိုလည်းဖခင်မြေတားရောမိခင်မြေတားပါ။အပြေးဝပေးနိုင်အောင်ကြိုးစားမယ်။ဒါပေမဲ့ဒီလိုလေးလုပ်ဖို့ဆိုရင်နွေနမအပေးမဲ့ကြီးစီရတော့ရှိနေမှဖြစ်မှာနော်။ဒါကြောင့်နွေကိုချစ်ရင်ကြီးစီစံမရီကိုယူဆိုင်ပါနော်။သမီးလေးရဲ့နွေကိုရင်ခွင်ထဲကိုထည့်ပြီးတော့ထွေးပွေးလိုက်ပါတယ်။သမီးလေးစီကဒီလိုစကားမျိုးကြီးကြားရတာလေကြီးရွှေသိပြီးတော့ဝမ်းသာတာပဲသိလားဒူးဆိုတာမွေးတုံးကလည်းတယောက်ထဲတည်ဆုံးတဲ့အချိန်မှလည်းတယောက်ထဲပဲသွားရမှာဖြစ်တယ်ဒါကြောင့်လူဘဝလူလောကမှာမိမိကိုယ်ကိုယ်ကလွဲ့ရင်ညီသူတဦးတယောက်ကိုမှမိခိုနေဖို့မလိုဘူးသမီးဒါတုံးကလည်းတယောက်ထဲပြန်သွားရရင်လည်းတယောက်ထဲဖြစ်တာမလို့ယောက်ျားပဲဖြစ်စေမိန်းမပဲဖြစ်စေလောကလည်းမှာတဦးတယောက်ထဲရည်ရည်နိုင်စွမ်းရှိရမယ်သမီးရဲ့ကြမ်းမလူပီးသားတဲ့လူတယောက်ဖြစ်မှာငါသမီးလေးမှာဒီလိုမျိုးလူပီးသားတဲ့တတိစီတာကြီးရွှေအရန်ဝမ်းသာတာပဲသိလားသမီးတန်မိုးစီလာတဲ့ကြီးရွှေရဲ့ဆုံးမစကားတွေကိုလေနှွေးတက်တလုံးမှတ်ထားပါမယ်နော်ဟုတ်ပါပြီကွယ်ဟုတ်ပါပြီဒါနဲ့သမီးဒီလိုဆုံးမချက်တွေချတဲ့ကြောင်းကိုမောင်ဖိုးကြောင့်ထင်ကိုရောပြောပြပြီလားသမီးမပြောရသေးဘူးကြီးရွှေညနေအကိုရောင်းကပြန်လာမှပဲပြောလိုက်တော့မယ်ဟုတ်ပါပြီဩစကားကောင်းနေတာနဲ့မင်းနေခဲ့တာငါသမီးအတွက်ကြီးရှင်မဟင်းကားလေးချက်ထားတယ်သိလားစိတ်ပင်ပန်လူပင်ပန်ဖြစ်နေရတဲ့ငါသမီးလေးကိုခနာလောက်ပဲဖြစ်ဖြစ်စိတ်ပြေပြောက်သွားစေချင်လို့ကြီးရှင်ကိုယ်တိုင်ချက်ထားတာသမီးရဲ့
ကြီးစွေရဲ့နေလဲကောင်းတာမဟုတ်ပဲနဲ့ပင်ပန်းခံပြီးတော့ထားချက်နေရတယ်လို့ကြီးစွေမပင်ပန်းပါဘူးကွယ်နောက်ပြီးတော့မဆွေတို့လည်းကူညီပေးကြတာပဲလေကြီးစွေဟာဗဇက်ကနေဟွာတဲ့တရားတည်းဆိုပြီးတော့ချက်ရတာပါသမီးရဲ့ကဲကဲမျက်နှာတစ်ချီပြီးမိဘကန်းတဲ့ကိုလာခဲ့ကြီးစွေပြင်ဆင်ထားလိုက်မယ်ဟုတ်ပြီလားဟုတ်ကဲ့ကြီးစွေဘုန်းကျော်တင်ခံကိုတကားခောက်လိုက်ပါတယ်နွေ့နွေ့တော့အကိုနွေးကိုနဲ့စကားခဏလောက်ပြောချင်ပါတယ်ဧကန်းကိုခဏလိုက်ခဲ့ပေးပါထိုကဲတော့ပြောဆိုလိုက်ပြီးတော့ဧကန်းဘက်ကိုလမ်းလျှောက်သွားလိုက်ပါတယ်နွေးရဲ့နောက်ကဖုန်းကျော်တင်လိုက်လာခဲ့ပါတယ်ဧကန်းနဲ့ကိုရောက်တဲ့အခါမှာနွေးခေါ်လာတဲ့အတော့ပဲကိုလည်းမင်းကိုပြောကြစီတယ်ဒါဆိုအကိုပြောကြစီတာကိုအရင်ပြောလေကြားပါတယ်နွေးပဲအရင်ပြောပါနွေးအကိုကိုကွာဆင်းပေးဖို့အတွက်ဆုံးဖြတ်ပြီးပြီအကိုအဲ့ဒါအကိုကိုလာပြောပြတာပါကွာဆင်းဖို့တဲ့လိုအပ်တာတွေကိုအကိုကပဲစီစဉ်ထားလိုက်ပါကိုအားလုံးပြီးစီးသွားရင်တော့အကိုရဲ့ချစ်သူကိုခေါ်ပြီးဒီအိမ်ပေါ်ကနေစဉ်းစားပေးပါနွေးပြောစရာကတော့ဒီလောက်ပါပဲအကိုပြောမယ်ဆိုတဲ့ဥစ္စာကိုဆက်ပြောပါတသက်လုံးအပူပင်မရှိပဲလောကထန်ဆိုတာကိုနားမလည်ပဲအရာရာကိုပြပြဆဆုံနဲ့ဟာကရဲ့ခင်မောအိမ်မှာနေလာခရိုင်နေနေတော့မှရဲရင်နဲ့တတိမျိုးရှိလိမ့်မယ်လို့မထင်ထားခဲ့တာကြောင့်သူနဲ့ကွာဆင်းမဲ့ကိစ္စကိုပြပြတသားပြောဆိုနေတဲ့နေကိုကြည့်ပြီးတော့ဖုံးချော်တင်တယောက်အနေငယ်တလှုပ်သွားပုံရပါတယ်အကိုပြောချင်တာကဒီလိုပါနှွေးနဲ့အကိုတို့ကွာဆင်းပြီးသွားရင်သမီးလေးနော်တာကိုအကိုပဲခေါ်ထားချင်တယ်ခလေးအုပ်ထင်းခွင့်ကိုအကိုလိုချင်တယ်ဖုံးချော်တင်ရဲ့စကားကိုကြားတော့နှွေးတယောက်အံဟောတလှုပ်သွားခဲ့ပါတယ်ဘာအကွာသမီးလေးကိုခေါ်ထားမယ်ဟုတ်လားကိုဟေ့အေးလုံးဝမပေးနိုင်ဘူးသမီးလေးမရှိရင်နှွေးဘွားကတင်ဆုံးသွားပြီကိုနှွေးဘွားကပါသမီးလေးရအရာပဲသမီးလေးမရှိရင်နှွေးရဲ့ဘွားကလည်းဘာတိတ်ပင်မှရှိမှာမဟုတ်တော့ဘူးအကိုဖြစ်စေခြင်းတဲ့တိုင်အကိုရဲ့ဆန္ဒတိုင်နှွေးရကွာဆင်းပေးဖို့လက်ခံလိုက်ပြီပဲအကိုရဲ့ဒီထက်ပိုပြီးသမီးလေးကိုပါပေးလိုက်ဖို့ဆိုတာတော့လုံးဝမဖြစ်နိုင်ပါဘူးအကိုနှွေးသမီးလေးနဲ့လုံးဝမခွဲနိုင်ဘူးနောက်ပြီးတော့သမီးလေးကိုမိတွင်းနဲ့လည်းအတူမထားနိုင်ဘူးကိုမိတွင်းဟုတ်လားနွေးနွေးတော့မိရဲ့စကလုံးသုံးထွန်းတာကနိုင်လာကြည်လားကွာရိုင်းနေဟုတ်လားအကိုသမီးလေးအဖေဖြစ်တဲ့အကိုရဲ့နောင်မိမကသမီးလေးရဲ့မိတွင်းမဟုတ်တော့ဘာလဲကိုနွေးပြောတာကဘာများမှားနေလို့လဲငါကွာမင်းဟုတ်ပြီနွေးနွေးတော့မင်းပြောတာကငါနားလေတယ်မေသမီးလေးပေါ်မှာထားတဲ့ချစ်စင်းမြတ်တာကိုလေငါကကောက်နားလေတယ်ဒါပေမဲ့မင်းအနေနဲ့ယူကိုမေမသားချင်းတော့ကိုချင်းစာပေးသေးချင်းနဲ့အဲ့ဒီစကားကဘာလို့ဆိုလိုချင်တာလဲအကိုမင်းကခုချိန်မှာသမီးလေးလူရွာရဲ့မိခင်တယောက်ဖြစ်တယ်လို့နောက်တစ်ချိန်မှာလည်းနောက်ထပ်ကလေးတယောက်ရဲ့မိခင်ဖြစ်ဖို့အတွက်အခွင့်အရေးရှိတယ်အေးဒါပေမဲ့ယူမှာကြတော့အဲ့ဒီလိုမျိုးမိခင်တယောက်ဖြစ်ဖို့ဆိုတာအခွင့်အရေးမရှိဘူးရှင်သွေးမရနိုင်တဲ့မိမတယောက်ရဲ့စိတ်ကိုမင်းကိုချင်းစာတည်တဲ့မှာနည်းနည်းတော့ဒါကြောင့်သမီးလေးလိုတာကိုကျူရဲ့သမီးလေးဖြစ်ပေးသေးခြင်းနဲ့သူ့မှာမျှော်လင့်ချက်ဆိုလို့လိုရာလေးပဲရှိတာပါပြီးတော့ဒီကိစ္စကလည်းသူကိုယ်တိုင်လိုလားလားနဲ့တောင်းဆိုလာတာကြောင့်ခုလိုပြောနေရတာပါလိုရာလေးကငါရဲ့သမီးရင်ပါသူထိခိုက်နေနိုင်မယ့်လမ်းမျိုးကိုငါမြွေးချေဘူးပြီးတော့ယူကလည်းလိုရာလေးအတွက်မိခင်ကောင်တယောက်ဖြစ်မယ်လို့ငါယုံကြည်တယ်မိခင်ကောင်တယောက်ဟုတ်လားအကိုမိခင်အရင်လောက်ကောင်းတဲ့မိခင်ဘယ်မှာရှိအောင်ပါလဲမယူဟန်ဒီရဲ့အကြောင်းကိုကြိုက်ရတာမိမတာချင်းကိုကျက်စာမိတယ်လို့စိတ်မကောင်းလည်းဖြစ်ရပါတယ်ကိုဒါပေမဲ့လေယူဟန်နီကနိုအာလေးရဲ့မိတွေဆိုတဲ့အမှန်တရားကတော့ဘတော်မှပြောင်းလဲလာမှာမဟုတ်ဘူးဒီတော့စစ်စစ်ပဲပြောမယ်ကိုနှွေးရဲ့သမီးလေးကိုနှွေးကိုယ်တိုင်ကလွဲလို့သူမှစားရောက်ခွင့်မပေးနိုင်ဘူးကိုဖေရင်ပဲဖြစ်နေပါစေအောင်ပေါ့ပြတော်စာပြောဆိုလိုက်တဲ့နှွေးကိုဟောကျော်ထင်ကဒေါသထွက်သွားခဲ့ပါတယ်ကောင်းပြီလေငါဘက်ကဒီလောက်ထိမလုပ်ချင်လို့ပြေလေလေတောင်းဆိုနေတာမှမရတော့လေအမနာစတန်ပဲပြောရတာပေါ့မင်းကလည်းကွာဆင်းပြီးရင်ဒီအိမ်ပေါ်ကဆင်းသွားပါနောက်ပြီးတော့မင်းတယောက်ငါချစ်ချင်းပဲပြောထားမယ်မင်းဖေရသူမသေးခင်မှာလုပ်ငန်းတွေအားလုံးကိုမင်းမဟုတ်တဲ့ငါ့နာမည်နဲ့ထွက်ပေးသွားတယ်ပိုင်ဆိုင်မှုတွေအားလုံးကိုရောပဲဒီတော့ဟောဒီအိမ်မှာမင်းပိုင်ဆိုင်တာဆိုလို့အတူတခြားတော့မရှိတော့ဘူးဆိုတော့မင်းသမီးနဲ့ကြီးစေကိုခေါ်ပြီးအိမ်ပေါ်ကနေဆင်းသွားပေးပါဩပြီးတော့ကြံသေးတယ်မင်းဖေရပိုင်ဆိုင်မှုတွေငါ့စီကိုထည့်လိုက်ပေးမယ်။ငါကမင်းယောက်ျားဆိုတော့မင်းဖြစ်စီမိရတော့ပိုင်နာတွေဘာတွေဆရာကပ်ဖို့တော့စိတ်မကူလောက်ပါဘူးနော်။အေးလေမင်းကတိတ်ကိုကြီးကြီးမြတ်မြတ်တဲ့တိုင်ဝမ်ကမွေးဖွားကြည့်ရလာတဲ့သူဆိုတော့ဒါမျိုးတွေလုပ်ရင်
明天带我亚洲为马洋大马伯呢。哈哈哈。是是。那是天马呗。红草天也把个亚伯越来的卡嘛。人类导演来个拍摄卡看来亚巴的。这苦了是也人类导。明天的命令有三条给我背的所以呢。明天即使有留在这里台步。我阿龙是天边没。这路妈妈好意呢。没有的把这些妈妈背来的路。我的命令的亚用我的心。看来我天空有当面亚好有没事了。没得他来吧。这家现在让人类导。明白我没有的命令。比如明天吃的一头。给给。明天对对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 对但是你要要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 我们的人要把老钱了。爷爷钱了。爷爷爷爷什么我们的人要把老钱了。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 我们的人阿们嘞，毛地啥爷？没票嘞，得到老板嘞，说的没得买楼要的哟。垃圾嘞，王贵。这下楼有只阿哥拿个牙嘞，对也帮咱买过面来牙的哦。一些钓鱼都没拿，看啥尼牙吃吧的。现在大家表示讲的内容，你哈，古时买了就该玩的目的呢，那些楼你给吧的。一些钓嘞，碰到的呢是干面皮，那龙泡卡一下不嘛不碰那个吃吧的。瑞迪昂马罗罗也在马一家的牌你们也一样一家的牌他们一类过送上买皮巴的牌那种的你要怎么了新年马表表的昂呗我们都看样你要下巴的毛今年就表他的他们来给啥你那道古表皮了嗯表皮的有都要把边表嘞这下巴我们不会表了不他们没忙来面来说嘛万岁不给少瑞要表来的你要用你的心里的没有要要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 要你要别人留恋好宝瓜，哎妈，阿达只种么了？但有的在山上被大姑的来追逼哦，都搞住天涯一把的都收逼哦，都话都听你压力。你那到家来，我那里啊，都搞不出参加开的都照顾，没人了知道？谁被逼到山上哪里将来扒拉不？还皮皮吧？去完了都记录过没有？忙到你那到那给啥皮皮打路啊？这妈吃下来都没得都得帮你，我婆子屋里啥也得帮你阿龙，阿龙阿龙我皮皮嘛。好难有鬼呀啦爱你也破地上呗。去了哩都在猛那边地啦。给把猫吃个哩耶。罗大人有笑罗家那里的有鬼呀收到欧美。爸妈什么不你呢好难谁顾他的表现你也对要来的猫瓜。好点喏猫。去了对应的一样表达呗猫耶。咋那猫喏去我们漂亮在这里背逼了吗罗大人给我后面妈是妈在那里看一眼喏。去猫我没来嘛喏。猫喏没来吧那边。แต่แค่มาเลยอยู่มึงมากกว่าจะนอนอยู่อาจจะบ่ายเลยพี่ถ้าจังตะมีดอเลนูรากูมายาเอาลูกขอรับไปบ้างไหมพี่เอาไปละปีย่อข้าพาเซลอยากมาเลยข้าพูดว่ามาตะมีเลยไม่ใช่เรื่องมันผิดปุ๊บดีได้นะส่วนใหญ่ตะมีเลยว่ากูเลยเถอะกูท่าแกยามาเดชาเบ้เอ๋ๆงาแล้วว่าไอ้หนูผิดมาแค่ไหนบุงาตะมีเลยว่าขอไปย่อตัวนั้นวิ่งกูไปถ้าตามเอง
ဟုတ်တယ်ငါထွက်သွားရမယ်အိုးဒီလိုဆိုတော့လည်းမဖြစ်သေးပါဘူးငါထွက်တိုင်းဒီစိတ်တယောက်တည်းဖြစ်နေမှာအေးအတက်တိုင်းတူလေငါမှတွေ့ဖို့အချိန်မရှိတော့ဘူးဤဆွေနဲ့သမီးလေးကိုငါတခါတည်းခေါ်သွားပြီးတော့သူတို့နှစ်ယောက်ကိုငါရဲ့ခေါ်ရနဲ့ပြုံးဝဲဆောက်ချောက်မယ်နှွေးတယောက်သမီးလေးကိုမဆုံးချောက်ရဖို့အရေးဆုံးမတဲ့တခုချလိုက်ပြီးတော့လိုအပ်တဲ့ဝယ်ဆိုင်နဲ့ပစ္စည်းငယ်ကိုထည့်ပြီးကတင်းမမအိပ်ပျော်နေတဲ့နူရာလေးကိုအသာပွေ့ချီပြီးတော့အခန်းထဲကထွက်လာခဲ့လိုက်ပါတယ်ကြီးစွေရအတော်ဆိုပေမဲ့နှွေးလာသားရွယ်တွေကပြုစုပေးခဲ့သူမလို့နှွေးအတွက်တော့ကြီးစွေရမိခင်ရဲ့တယောက်ကဲ့သို့ပါဒါကြောင့်ကြီးစွေကိုလည်းမထားရနိုင်ခဲ့ပါကြီးစွေတကားကိုအသာရလေးခေါက်လိုက်ပါတယ်သမီးဒီအချိန်ကြီးကြီးစွေရဲ့ခန်းထဲကိုဘာကိစ္စများရှိလို့လဲကွယ်နွေးဝင်လာတာကြောင့်အိယာကနေထကမေးလိုက်ပါတယ်ပြီးတော့ဒီထုပ်တွေကရောဘာလုပ်တာလဲသမီးဘောရလေးကရောဘာလို့ခေါ်လာတာလဲသမီးကြီးစွေနွေးတို့ဒီရင်ကနေထွက်သွားကြရအောင်ဘလို့နွေးရဲ့စကားကိုကြတော့ကြီးစွေတရားအိတ်ချစ်နေတဲ့မျိုးလုံးတွေပါရုတ်တရက်ကျဲသွားခဲ့ပါတယ်ဟုတ်တယ်ကြီးစွေနွေးသမီးလေးနဲ့မခွဲနိုင်ဘူးနွေးအတွက်သမီးလေးမရှိလို့မဖြစ်ဘူးဒီရင်မှာဆက်ပြီးတော့နေမယ်ဆိုရင်သမီးလေးကိုစွထုံရတော့မှာနွေအဲ့လိုမျိုးလုံးဝအဖြစ်မခံနိုင်ဘူး။နွေသူတို့နဲ့ဝေးရကိုထွက်သွားပြီးတော့သမီးလေးကိုနွေရဲ့အိမ်ရနဲ့ပြုစုပြောထောက်မယ်။ဒါကြောင့်ကြီးစွေကနွေနဲ့တူလိုက်ခဲ့ပေးပါနော်။ကြီးစွေကနွေအတွက်တော့အမေတယောက်ပါပဲ။ကြီးစွေရဲ့ကျေးဇူးတွေကိုလည်းနွေဆက်ချင်ပါတယ်။နွေမှာရှိသမျှအားရင်တွေနဲ့ကြီးစွေနဲ့သမီးလေးကိုဆက်ထောက်သွားမှာပါ။ဘိုက်ခဲ့ပါနော်ကြီးစွေ။သမီးလေးရဲ့ကြီးစွေဘာပြောလို့ပြောအမှန်ကိုတော့မသိတော့ပါဘူး။တကယ်ဆိုရင်ငါသမီးလေးဟာဒီအိမ်ကြီးရဲ့ပိုင်ရှင်လေးစင်ရစင်သူတို့ကဆင်းရမှာအခုတော့ကွယ်ဖြစ်ခဲ့ပြီးတာရတဲ့ဆင်းမကောင်းမဖြစ်ပါနဲ့မိသားတွေကိုလည်းမမောတော့ပါဘူးမိအတွက်ကြီးစွေနဲ့သမီးလေးသာနားမဆင်းရင်ပဲအရာရာပြည့်စုံနေပါပြီကြီးစွေရဲ့ကြီးစွေမင်းနဲ့တူလိုက်မယ်မလားယင်မင်းစီကလုံနေသေးလို့လားကွယ်ကြီးစွေကငါသမီးလေးနားမမနေလို့သူရဲ့နားမနေရမှာလေငါသမီးဖေကိုပဲတော်ကြီးစွေလိုက်ခဲ့မယ်ဟုတ်ဝမ်းသာလိုက်တာကြီးစွေရဲ့ဒါဆိုနွေတို့တားကြရအောင်နော်ဟုတ်ပြီသမီးဟုတ်ပြီကြီးစွေတဲ့လိုအပ်တာတွေကိုခက်သက်သက်လေးထည့်ပြီးအခန်းပြင်ကိုရိတ်ရိတ်ကြည့်ပြီးတော့ထွက်လာခဲ့ကြပါတယ်ကြီးစွေဒီမှာခဏနေခဲ့အောင်နော်နွေအဖော်ထက်မှယူစရာလေးတွေရှိသေးလို့အိုးဘာကြံခဲလို့လဲသမီးရဲ့ရေးမကြည့်မသွားပါနဲ့တော့လားတော်ကြမောင်ဖုံးကြော်တွေလုံးနဲ့တွေ့ရင်ငါသမီးလေးဒုက္ခရောက်နေပါမယ်ရေးကြည့်လို့ပါကြီးစွေရဲ့ခဏလေးပါပဲဖေးရဲ့ဓာတ်ပုံလေးယူမလို့ပါနော်အေးဒီလိုဆိုလည်းမမြတ်သွားတတိလီတော့ကတ်သွားနော်သမီးဟုတ်ကဲ့ကြီးစွေဟဲ့သမီးလူရလေးကိုထားခဲ့လေကြီးစွေချီထားလိုက်မယ်ရတယ်ကြီးစွေသမီးလေးကသူ့အိမ်နေတုန်းလက်ပြောင်းရင်ငိုလာပြီးတော့ငိုပါမလို့ပါအေးဒါဆိုလည်းသွားယူလိုက်သမီးရွေးတယောက်သမီးလေးကိုချီပြီးအပေါ်ဓာတ်ကိုတက်ခါအခန်းထဲမှာရှိတဲ့ဖားခင်ရဲ့ဓာတ်ပုံကိုယူပြီးတော့ပြန်ထွက်လာခဲ့လိုက်ပါတယ်ထိုစင်ပါပဲနွေနွေတော့ဒီတဟာအကိုရဲ့တမ်းပဲဟင်အင်းငါတို့လှဲကြည့်လို့မဖြစ်ဘူးထိုကဲတော့စိတ်ထဲမှာရုပ်ပြီးနောက်ကိုလှဲမကြည့်ပဲဆေးကိုခက်သက်သက်ရှောက်သွားသည်မှာလေကားရင်းကိုရောက်လို့နေခဲ့ပါပြီဟဲ့နွေနွေတော့ညကြီးမိုးချုပ်ဒီချိန်ကြီးမင်းကဘယ်သွားမလို့လဲဟိုအောက်ထပ်ကိုတိုင်းလက်သွားမလို့ပါတိုင်းလက်ကမင်းခန့်မှာရှိပြီသားပဲလေအခန်းထဲမှာရှိတာကပြက်နေလို့ပါဒါဆိုတိုင်းလက်သွားတာအိပ်ပျော်နေတဲ့ငါသမီးကိုဘာလို့ခေါ်သွားတာလဲပြီးတော့မင်းဖေရဲ့ပုံကရောဘာလုပ်တာလဲနှွေးရဲ့မူမှန်တဲ့ပုံကိုကြည့်ပြီးဖုံးကျော်ထင်းရဲ့တန်တရားကပို့ပြီးတော့ခိုင်မာလာခဲ့ပါတယ်ဘာနဲ့လာတဲ့ဖုံးကျော်ထင်းဟာလေကားရင်းကတစင်အောက်ထပ်ကိုလှမ်းကြည့်လိုက်ရာအထုပ်ပိုးဟင်းနဲ့အတူတူနှွေးကိုစောင့်နေစားတယ်ကြီးစွေကိုမြင်လိုက်ရပါတယ်အော်ငါသဘောပေါက်သွားပြီမင်းရသမီးလေးကိုငါလက်ထဲကိုမထားချင်လို့ထပ်ပြေဖို့ကြံစီနေရပဲနွေတော်ရမင်းရတိတ်ကိုယူလာပဲမင်းရငါနဲ့ဘလဝဘွေးကိုပြေးနိုင်ပါမလို့လေအယူလောက်တွေထမ်းမလို့ဖိနေမင်းခဲကိုမိပြန်သွားလိုက်ပါဟင်းနွေတီအိမ်မှာမနေတော့ဘူးလို့ဆုံးဖြတ်ပြီးပြီဒါကြောင့်မလို့နွေရပြန်ဝင်တော့မှာမဟုတ်ဘူးနွေတို့တောင်းခင်ပြပါအကိုရဲ့နွေတို့ထွက်သွားရင်ဒီအိမ်မှာအကိုနဲ့မယူခံနေတော့နှစ်ယောက်ထဲတသားရနေလို့ရပြီလေနွေတို့ကတော့လွမြောက်ခွင့်ပြပါအကိုရဲ့နွေတောင်းဆိုတာပါအကိုရဲ့ငါမင်းရမနေ့ကတည်းကအသေးချပြပြထားပြီးပြီမင်းကဘာဖြစ်လို့ဒီလောက်ခေါင်းမနေရတာလဲ။ငါပြောသလိုသားလုပ်လိုက်ရင်အရှာအလုံးကအေးစစ်စစ်ပြီးသွားမယ်ဟာ။မင်းအခုထွက်သွားချင်တယ်ဆိုတော့သွားလို့ရတယ်။ဒါ
Ama tabu. Eh, the kura si de. Matami gura tage. Taji mina mido beta. Eh, matage naibu. Nuitamilio buduko ma bega naibu. Nuitamia nila mabe tibia siame. Togeto biobido. Autago simibo pianise mabe. Ninueto. Mingatamio comatani. Nau kalebe. Simibo tilapian idea nuia lago nasa libari. A babu. Long woman be naibu. We let him as he and you are lego. Also, I think I didn't let it I damalo. If you only and you are lega leno be. At the go to gang only kebari. Muraliga muni dole. A dago machon I ne ponzo di diogado. Kaleo nuia le tegani. Didn't just say you lonely kebari. Nuine ponzo hino hobadi bear dying lubi. Joyen sang a pinet in mabe. A daughter son here's lawyer legani little tabby. Muraliga did it be the tail ligabogani. เดกายิมาตวยเล่นๆเนี่ยติดซ้อมนี่แหละตะมีเลวจิบีหนุ่ยเดียวมีลงนี่วิวาลาบีพากูมาบ่มีไหนเนาะบาคณะกูตะคู่ลงเลยอ้ายไม่ซีดอเบเนี่ยมาดิคุยเล่จะตั๋วเก็บบาดิหนุ่ยเนี่ยหนูรากูทบุรีเนี่ยยะซ้อมนี่เก๋ดิติเสียเดียวเลยโชว์เดียวกูเนี่ยเสียมาทิ้นน่ะเสียแล้วซีเดียวเลยกากันนี่คลิ้งเนี่ยเดียวบ่จะลารากูมีมีจิมาเบนะลงยะขานี่ยามาดิเล่จะตั๋วบีติดซ้อมตั๋วเก็บบาดิน ดีพี่เพื่อนดูยาเต็กโก้จะมาเผยกล้องหน้าไปอภิญญาโอเฮสุญญาตันในจ้าราจาวอาแค่นี้อาพี่ท่าลากเกตุมาชูแฮนี่ตาพี่ไปเลยมาบาริพี่นี่อะไรสุสุญญาเนี่ยพงศ์เจ้าเทมาตีให้จามาติดซ้อมในบีพี่เดตมิลีอาอาตั้มแม่ลูกตาเกตุเป็นนี่ยามาเป็นไม่รู้ไม่เส้นจะเล่าดียันเอกเข้าไปเลยพยายามเนาะนัวร้ายมามาจ้าเป็นลูกพี่จ้าเลย นัวร้ายก็เป็นลูกพี่บีตัวเองจะมาติดส่งในเรียนนัวร้ายก็จะบีช่วยให้เนี่ยมีงบมาเลยนี่สาเหตุที่จะลากไปเลยหนุ่ยจะโดนตีเชี่ยเลยแต่ไม่เลิกก็สุดท้ายเลยเพียงแต่เชี่ยเนี่ยมาเป้บีแกยิ่งรู้เชี่ยเลยที่เชี่ยกูบาสุดท้ายเลยด้วยจริงก็ไม่ได้น่าจะแค่สานิยาไปเลยหนุ่ยเองบอกหาเนี่ยเชี่ยเนี่ยมีอ่ะน่าจะจูเก็บผู้ใหญ่ตาบีนให้ลูกนี่ก็ไปเลยทุกทุกพี่อ่ะจะมาจะส่งตัวเองอาจจะมีตาเรื่องจำเป็นที่ไป จะนอนรู้ได้แค่ว่าเสียงก้าวมาหูกูพ้นจอดเห็นตาทำไมหูสุดท้องลายอะไรขนาดจะโกจะนอนรู้กูยิ้มสาบไปลุยยาบาร์เลยเปล่าเพื่อนในมาเลยเปล่าเราว่าจะคุกกันคุกบ่ตัวใหญ่กันกองใหญ่แล้วมาเตะทีแรกกูเบ้ตั้งใจจะรำเฮาละเชื่อเสียงตะมีเรื่องก้าวมาหูกูตัวพี่เราไปยามาบ่เปล่าเฮาบาร์เลยเปล่าอากูพ้นจอดเห็นอ่ะที่เราเสียดจะขายนี่เราเลยมันนี่เรื่องก้าวหน้าบ่เปล่ามันนี่สิเราอาศัยหน้าบ่ ตัวเราไม่มาตาสุดหรอเราจะแค่ไหนมาเข้าผู้เลยเข้าเถอะกูสุดเลยยิ้มให้กับยันลากเดียวแค่นี้ก็โกมัทชับบุกูรู้ดีกูดูการลาบีได้เจ้าจุดที่มาเรียกกูจอยเจ้าจุดที่มุมลูบ้าอุบยาจะนอนรู้กันสิบวันไปดีไปไล่มาบ่เก๋ที่รู้ส่วนใหญ่นอนรู้เลยเปล่าไรเปล่าไหมมันนี่กูเลยจะนอนรู้ลาตาเรศุราลีไปพี่อาบีบ้าอุบยาเข้าเก๋บ้าจะนอนตู้เปล่าไรบ้าไหม พงศ์เจ้าถึงอารมณ์สาบานาก็ยังลาใจเลยเอเดริโกเอ็กซ์ก้าวย้อนหนีต่อเลยวิดีโอการ์ดแค่ด้วยงานนี้ทำมาลากเก็บบ้างบางยี่พงศ์เจ้าถึงก็มาลุกคนไรเดียวยูเอ็นเนียแต่เสียสิโอสาบานาลาตุเรียจีเรกายาลุตากเก็บบ้างชูเอ็นเดียไม่น่าปวดรู้ใช่ยังตากเก็บมีบ้างชูเอ็นนี่น่ากูขัดใจชาวตาไลบีชูไปลุลุลัยตาเล่ เอ็ดเดอร์ซีมาตรีทำมาบ่โอ้มองกันเลยชูเนี่ยมองกันซะน้องเลยที่จะมาไปเฮาพารีเดอร์ทำมาพี่เต้นี่อะไรพารีชูรู้ที่มาแค่จีโนล่ะเฮาล่ะไอ้ลมเฮาเปล่าชูเย่น้องที่อะไรที่อะบ่กูเชนี่มีมาจ้ารอเซมเปียเต้บุเลกว่าจะมองตะมีเลียซาเป็นอะไรนี่ดากว่ามีเนี่ยเป็นปาร์โรเซน่าบ้างกว่าแกจะไปจะไปพ่อแม่ไม่จ้าเชนเหรอบ่ ท่านเอ๋หนูนี่ตัวกายอ๋อเหตุอะไรนี่อะไรจีมาเอ็ดเดอร์ก็ทะเลาะมีอะไรด่าเนเน่บ่าวเฮ้ยแค่น้ำเฮาเพื่อตู้ป้าตาเนี่ยบ้าใจอยู่เย่ตู้ด้วยตะมีเลียวที่ใช่บ้าสุดท้ายยาด่าสุดหรอตู้ที่ใช่มาประตูเนี่ยมาสกายก็ใช่มาเฮาเพื่อใช่ละมาว่าอันเนี่ยตู้ป้ากาไปปารีชูกามาเป็นแม่มาสุดลูกเยอะหรอปะไอ้เราตั้งหน้าเลยยี่เล่แค่เนี่ยตัวเบี้ยนี่ได้ไปเลยทีโชคดีตัวเบี้ยสุดเลยปีรอ
ชาคนนี้เล่าต่อไปว่าเลยตัวนี้ก็จีบีที่เราเปล่าสนิทกันตัวเองกันเลยใช่ไหมตัวมีตัวมีเลยทำไมตัวมีเลยทำไมเราไม่เอาท่าทายอะไรเลยตัวมีไม่ใช่เบ็ดที่เราเกิดจีเดียมาทำไมอยากเปลือกชีวิตในท้ายมาเลยทำไมเราตัวมีเลยไม่ให้เราเกิดจีเดียกันในท้ายอะไรเลยโอ้โหกูเลยทำไมยังไม่ก็ทำไม่ได้แค่สานี่อะไรตัวมี แม่มาตั้มีเล่นเนี่ยดูสุดเลยเอ็มแม่เดียมีอะไรสิเดชาเรียวตั้มีเล่นตีเหรอตั้มีเนี่ยดูสบิดอมมาแค่เด็กเอ็มแม่ดุยคือรอกุยแม่ไม่รู้มาพี่รู้ไม่เอาตั้มีเย่แม่เสียวพี่ลาแค่บ้านอ๋อตั้มีเล่นอยู่อะไรข้างเลี้ยวพี่เจ้าก็สุนิสานเองงูเจนี่แกบ้านเลยมาเลยมาเลยนี่ต่อเดียวจะก้าวเข้าแต่จ้าต่อเลยแต่พี่เจ้าไม่สิเบ แต่ไม่เลี้ยงเว้ยแต่มีอาตาชินีเคเรข้างเลี้ยงกูตาพับีอย่างเด่นนี่แกบารีโทรตัวพี่โมนี่เจ้ามาที่นี่เนสโซย์แต่ไปดีๆพี่ลงนี่แกบารีแต่ไปดีๆมาสามตาเพื่อนนี่ได้แค่รำมาโลนุ้ยเจ้ามาอีกาสาดเนี่ยบีรอพับยาลาแกบารีจะก้าวพ้นในตาเจ้ามาเบ้จะโดนทุกข์กายบีรอพี่เบาเลยบารีทัดตัวงักแค่เนี่ยกูจะจินทัดตัว นักแค่ไหนอุปถัมภ์มาไม่รู้นี่ลาซาปานี่อาสุเรตันเนี่ยดูเจ้าเราสุนิเรตันนี่เนี่ยโอ้ยนี่แกบารีอากูเลยอากูเลยห้องเจ้าที่น่าอุ้มมาสุดเดียวอยากจะเลี้ยงเจ้าลาแกบารีมาสุยยี่ที่ตัวแบบเนี่ยพักกี่สั่งเลยโฮโฮเลยมามาลีนุ้ยจ้าอุปถัมภ์ไปเอาจิโลบ้าเนี่ยตัวพับพี่เลยมามาลีอุจิอาดา มึงไม่มาเกาหลีตัวอาสามาซาร่าเลยแต่ไปสิบีวิโรตุกันเนี่ยเลยตัวกูมาเป็นมวยบุเวลาปีสัวเนี่ยเป็นมาสิเดียเป็นสิเดียอารมณ์เนี่ยพี่เป้าไปย้อนให้เท่าเดย์จ้าลายปุ๊บโซลามาโซโลกูเลี้ยวไปเปียร์รับบ้าฮึตัวกูเลยเป็นเรื่องเบี้ยมากกว่ามันตีเราบุรู้มาแล้วมันในบ้านเนี่ยมาเย่ชิวให้หนีเดียวย้อนหลังแค่บ้านเลยชิว แต่เนี่ยตัวเล็กเต็มที่ตาบีเบ้ตัวยองแต่ยองแค่ซาบีตัวบีบ่คือเราไม่ปีนได้ไม่สิไหนพี่นี่ได้เลยเลิกก่ะตัวมีอะไรก็เดินเข้าไปนี่ได้จะทำอะไรสักมาเมาเย่ตัวป้าตาเดี๋ยวก็แค่ไหนลูกแค่นี้ได้ไม่รู้มีอะไรจะเล่นอะไรมาเย่มาเลียตัวมีลิโก้สนุกทายอะไรไม่เกี่ยวป้าเราไปรอได้ใช่ไหมมาเลยอีเสียงอากูไปรอเชียร์ไอ้ทอกูป้าช่วยช่วยอะไรได้เลยอเมริเล เชียบ้ามันเลยจะมาอบยามีรอเชียบ้านี่อะไรเอ็งบอกว่าเอ็งบอกลงมาเนี่ยก็เสกโกติบีก็เลิกโกตากูเตะขาลงเสมาไม่ใช่นาเลยวุ้นป่านี่ต่อตัวแล้วเสียสิละต่อแล้วทีมองมาอย่างดีลงในยูเอ็นเอสการ์ริโกมันสวยหาตัวลงมาพังในนอบาจู่เย่พาลูเอ็งลงไปอะไรจ้าเลยจีละมองนัวลูกตัวมาลูกตัวมาลูกมันเสียเสมียอดเสียสิลงนี่ลูกโอฮารุยามองนัวเข้ามาโกย้อนนี่อะไร แกทารอมองนี่ต่อกูเปลือกแม่เสกูทาเลยที่ยังได้สตานี่ลูกการอมาพี่เราบุญอ๋อชิวเลยมองยัดเดียวเห็นสนิพิเศษนี่บีกูหลอดลืมที่ตรงนี้เนี่ยบีรอดูอเมียยัดทิ้งที่ไหนจีเรกูเลยมองลาบีมองที่ป่าเลยชิวเย่มองเลยเส้นนั้นนี่ป่าเลยทำไปแม่กูมองนู้นเองมากาลีแต่มีเรื่องไหนที่เชื่อใจมันอาบีตัวร่าแต่ละเราไม่เปลี่ยนตีบุเลยที่ใช้มามองนู้นว่าเล่นอะไรเองปมุ่งเชิงอาบีรู้เลยว่าตัวจำมันเลยชิวเอร่ากูย่อ เส้นทางมีเหรอปีรอนนี่ตอนไหนกันเลยกว่าเสียดีรำเข้าผู้เลยตัวเล็กจะมาเย็นมากกว่ามือโอ้มาว่าตัวเด็กเส้นทางเป็นนี่ละกูเข้าไปเลยชิวเลยทับบีมาเย็นลืมดีตัวมือมียาพี่ไม่ได้จีน่าบุช่วยแกตัวพี่เอาโซ่ไล่ปีรอพี่เอาทัดตัวเข้าไล่ไปเลยชิวฮักกว่าชิวเอ็นเนี่ยพี่อาร์ดจะมาเดินเส้นไปไหมเนี่ยตัวเล็กตัวมาหุ่นเล่นไม่ล็อกแค่ไหนเนี่ยเสียจ้า ผมจะเที่ยวตู้บอลยาวหลายเลยพี่อาริโก้แต่เล่นแต่เพียงนี้ต่อไปกูเล่นพี่อาริโก้พี่ในสักแค่บาร์เองนี่ต่อเย็นแค่นั้นก็เอาเพื่อนไล่ไปรอนี่ไม่ต่อไม่อยากที่ได้สักปีอ่อนนี่รอมาละไม่อยากกูไม่ก็ไม่ต้องการไปยังตามกับกูไปเรื่อยๆกูบ้าต้องการไปนี่ละเอ้ยไม่ตีเหรอแต่เนี่ยตัวเด็กอะไรตีตัวบีบเลยพาลูกอย่าเอามาเลยแต่เส้นเจนี่แค่ตัวเดียวก็กำมือสักปีอ่อนนี่ตายมาบ่ อคุณรอเมียเชื่อเปล่าหรอบีบีล่ะกูพ่อจอดเหรอแต่เรื่องตัวเด็กเต๋อบีพาลูกอย่ามาเลยเฮาล่ะ
ရှင်အားဒါကိုစကားလောက်ပြီးတော့ပြောနေရလားအဲ့ဒီတည်တဲ့သူတွေတည်ရတာဘာသူကြောင့်လဲမိန်းမတစ်ယောက်ချောင်းသားသမီးကိုလည်းမမြင်ကျေးဇူးရှင်လည်းမမြင်မိန်းမစိတ်မှွန်ခဲ့တဲ့ချင်းတော်ဖြစ်ရတာကျမဘွားတဲ့အရေးပါတဲ့မရှိမဖြစ်သမီးလေးနဲ့ကြီးစီတို့ကိုကျမဘွားတွေကဆက်ထုတ်သားခဲ့တဲ့အဲ့ဒီနေ့ဟာကျမယူနေမှာစူတချောင်းဆိုင်ဝင်သွားခဲ့ပြီးအဲ့ဒီစူကိုဆိုက်ခဲ့တဲ့သူကရှင်ကိုယ်တိုင်ပဲမင်းမဆိုင်တာတွေပြောစမ်းပါနဲ့မင်းသာငါပြောတဲ့စကားကိုလက်ခံပြီးတော့သမီးလေးကိုငါစီမှာအပ်ပြီးတော့မင်းထက်သွားမယ်ဆိုရင်အခုချိန်မှာအရာအလုံးကတရားပဲရှိနေမှာလေသမီးလေးလည်းတရားမှာမဟုတ်ဘူးအခုလိုဖြစ်ရတာမင်းကြောင့်ပဲဩအခုချိန်ဒီဆရာရှင်းပြစ်ကိုမမြင်သေးဘူးပဲထားပါလေရှင်းလို့လူရဲ့အုံနောက်ကမိမတယောက်ကလွဲရင်ဘာမှရှိတာမှမဟုတ်ပဲလေဒါနဲ့ရှင်ကျမခံကိုဘာကိစ္စချီလို့လာခဲ့တာလဲဘာကိစ္စချီရမှာလဲသမီးလေးရဲ့စာပနာကိစ္စတွေလည်းအားလုံးပြီးသွားပြီ။အဲ့တော့မင်းနဲ့ငါရဲ့မပြတ်သေးတဲ့ကိစ္စကိုအပြည့်စင်ကြတာပေါ့။ယူဘက်ကိုလည်းစဉ်းစားပေးရမယ်လေ။ तू ကငါတို့နဲ့လူတွေရဲ့ထင်မြင်သေးတဲ့အခြေအနေကိုတောင်ငြင်းမဆိုင်ဖေ။ဒီအိမ်မှာလာပြီးတော့နေနေတာ။ तू ဟာ तू အဆက်မရှိလို့အိမ်တရာရောက်မရင်ငယ်လာလို့နေရပဲကို။ရှင်ကတနာကျင်တာနေရလား။တွေးရဲ့စကားကြောင့်ဟောကြောတဲ့မျက်စိမျက်နှာပြတ်သွားခဲ့ပါတယ်။နင်းနေတော့မင်းလည်းလေရွေလိုက်ပါတယ်။ဆိုင်မလို့လား။ဆိုင်လေ။ဆိုင်လို့အာမရရင်တပ်ပါ။တပ်ပြစ်လိုက်စမ်းပါ။ကျမမှသမီးလေးနဲ့ကြီးစီလည်းမရှိတော့ဘူး။ကျမရဲ့ဘွားမှဘာမှမမောဆရာလည်းမရှိတော့ဘူး။ဒါကြောင့်ရှင်သက်ပြစ်ချင်တယ်ဆိုရင်တပ်ပြစ်လိုက်ပါ။အေးတခုတော့ရှိတယ်။ဒီတသက်ရှင်ကိုကျမဘယ်တော့မှ ग्वा ရှင်းပေးပါမဟုတ်ဘူး။နှုံးနှစ်ယောက်စလုံးတသက်လုံး။လောကအလယ်မှာမျက်နှာငယ်စွာနဲ့လူမသိသူမသိပဲနေသွားစေရမယ်။နွေတော့မင်းအပြောစစုံနဲ့နွေကိုတွန်းထုတ်လိုက်ပါတယ်တပတ်တတီအစားမစားထားတဲ့နွေဟာအရင်ချင်းနဲ့နေတာမလို့တွောလာယုံနဲ့မူးမေ့လဲကြသွားခဲ့ပါတယ်သွားပြီသူသူဘာဖြစ်သွားလဲဒုက္ခပါပဲကွာအလကားနေနေတက်ဖို့တော့အောင်မယ်ငါဘာလုပ်ရမလဲနွေတော့နွေတော့အစမပြတ်ခေါ်နေတော့လေနွေတော်ကတတိပြန်လာခြင်းမရှိတော့ပါမဖြစ်သေးဘူးယူကိုဖောက်ဆက်ပြီးတော့ခေါ်มาဖြစ်မယ်တီတီတီဆိုတဲ့တန်တဲ့တူဟာကွာယူကလေအစည်းထဲမှာဖုံးအောင်မကိုင်းဘူးဟယ်လိုဟယ်လိုယူယူအခုတချင်အိမ်ကိုပြန်လာခဲ့ပါမလာဘူးမောင်မောင်အဲ့ဒီမိမနဲ့မကွာရှင်းသေးရဲ့အဲ့ဒီအိမ်ကိုယူပြန်မလာဘူးယူရယ်စိတ်ဆိုးမနေပါနဲ့ကွာအခုဒီမှာမောင်တယောက်နဲ့ဒုက္ခရောက်နေလို့ကျို့ပြောတဲ့ကိစ္စလုပ်ဖို့အတွက်မောင်သူနဲ့စကားသားပြောတာလေ။ तू ကွာရှင်းမပေးဘူးလို့ပြောလို့မောင်ဒေါသထပ်ပြီးတော့လှုပ်လိုက်တာ။ तू ဘာဖြစ်သွားလဲမသိဘူးယူ။ခေါ်လို့လည်းမရတော့ဘူး။ယူလာကြည့်မိပါဖြစ်မှာမလို့ပါကွာ။ဘာ?မောင်တို့တက်မဟုတ်ဘူးယူ။မဟုတ်ဘူး။မောင်တို့တွေးရောက်မယ်တွေးလိုက်မိတာ။ तू ကအရင်ရက်တွေကလေးကအစာမစားထားတော့အရင်ချင်းနဲ့နေလို့ပဲဖြစ်မှာပါကွာ။ယူအမြန်လာခဲ့ပြီပါနော်ဟုတ်ပြီဟုတ်ပြီယူကူချချင်လာခဲ့မယ်တခဏကြာတဲ့အခါမှာကျမ်းမင်းပေါ်မှာလဲကျနေတဲ့နွေတော်ကိုကရင်ပေါ်ကိုတင်ပြီးသွေးပေါင်တိုင်းနှလုံးခုန်နှုန်းကိုဆန်းသက်နေပါတယ်အဟာရမရှိလို့ဖြစ်တာပါသူမသိပါဘူးဟုတ်တော်ပါသေးတယ်ကွာဘာလဲဘဝသူမသိလို့ပြောနေရတာယူရလဲကွာဘာဖြစ်လို့စကားကိုထားနာကောက်နေရတာလဲသူဒီချိန်မှာတည်ရင်လေမောင်ကတရားခံဖြစ်မှာပေါ့ယူရဲ့ခြားပါဒါနဲ့ तू ကလုံးဝကွာချင်းမပေးဘူးလို့ပြောရလားဟုတ်လားမောင်ဟုတ်တယ်သမီးနဲ့ကြီးချေသေးဆုံးနေမှုတော့မောင်တို့ तू ကတော်တော်လေးနာကြည့်နေတဲ့ပုံပဲအဲ့ဒီနာကြည့်ချက်နဲ့တင် तू ကလုံးဝကွာချင်းပေးမယ်လို့မထင်ဘူးဘာဆိုင်လို့လဲသူတို့တေတာယူတော့ကြမှာမဟုတ်တာပဲဒါဆိုမောင်ကဘာဆက်လုပ်မယ်လို့စိတ်ကူးထားလဲ तू ကွာချင်းမပေးရင်တော့ယူတော့ဒီတိုင်းကြီးပဲဆက်နေသွားရမှာကျူတော့မနေနိုင်ဘူးတော့မောင်။မောင်လည်းဘာလို့ရမှမသိတော့ပါဘူးယူရဲ့။မောင်ကျူကိုချစ်တယ်မလား။ချစ်တာပေါ့ယူရဲ့။ဒါဆိုယူတို့နီးစပ်ဖို့ကတနည်းပဲရှိတော့တယ်မောင်။ယူရနီစီကထပ်ပြောလာမယ့်စကားကိုစိတ်ဝင်စားနဲ့နားထောင်နေခဲ့ပါတယ်။သူ့ကိုယူတို့နဲ့ဝေးရစီကိုပုတ်ပြဖို့ပဲ။ဒါဖြစ်နိုင်ပါမလားယူရဲ့။ तू ကကလေးမှမဟုတ်တာပဲလေ။ဘလောက်ဝေးကိုပဲပုတ်ဖို့။ तू ကဒီနေရာဒီဘဝချင်းမှာကြည်ပြင်းလာတဲ့သူလေ။သူအချိန်မရွေးပြောင်းလာနိုင်တာပဲလေစိတ်တစားဆေးအောင်ဆိုရင်ရော
तू प्याला नहीं माँ उमला माँ। बलू, यू यू सोलो रागा। होटे माँ, यूरो माँ डीनी लगा लोएलो में सीधा बो। तू सीने तो यूरो या इमेल तो याले प्याला माँ हो बो। तेरो तो ऐन्या को बब्बे माँ उप्पे में। सिंबी बाम ला यू ये। माँ सही में बुबाने। जो माँ सही योगा कुछ याँ होते गए जने म्यादी सीरे। तू रो कुनी डाला ये प्यारे। ऐडी से उंगा कहने कहने माँ पे ठाले बिलो। अच्छा इमेल सासे आप उसे ठो बिला ये। तू बलो माँ प्यार ठाला नो माँ हाँ पु। ऐडी माँ डे यो ठो बिलो नी तो यारो माले। निलो सो ये। शुने माले लुले ले निलो या बिबो। माँ पुला माँ। जो ये जंगा काँ माले। हमें वापे वो जंगा मिला ये। ठाले म्या माँ ये। तू नंगे जाओ अभी ठा ताले ल याया कुबे से ठेमा सीनी राव भारी म्यार ट्रिपो निया ले माँ माँ ये युगा रोली तो गया उस चुनिया से में गुलो म्यो माँ खामा में से नामी बुती रा राजा ले म्यो माँ नहीं माँ तेरे डॉले ठे डांस याँ वोटिया पिने रा तो माँ ते चटा बेती रा तो आप आ कुमा जो है निये अदासे का मेरे माँ चंबा पे काम छोना फ्यूज़न लारे कलेडिया ये अता मीगे ये लाउ सीरे म्योतमी डे उये अता को सन्यों के यारे अगु टपहन लुडिया ये पागो सन्यों दे में यागो तू आ पहनीलो निप्या मारे आ काऊ ने भूला इडा ये ना ना पहनिया उयो नियाले जमा मेरो भूमे जमा मेरे लाये रका बिटेन डे काबाउ ते तेरे लाउ मचिये लोगान को रे को แต่นายนี่ได้ใหญ่ทารากูด้วยลายยาบาร์เลยจะเชื่อไหมจะมาเปลี่ยนกูแทนจีโบด้วยอาแค่นักข่าวเสียกูตัวจีไรบาร์เลยอาแค่เปลี่ยนมาเลยดูดูที่กูมาไม่ด้วยยาบาร์ที่ที่นี่ยากาเป็นนี่อะไรงาเป็นลูกพี่บีร์ที่เขาอยากนี่อะไรจะมาที่อยู่เป็นลูกยากอะไรเลยสระจะมาเลยไม่ตีบาร์จะมาหน้าส่งพ่อไม่ตีมาอากูเนี่ยจะมาสกัดเชดเพื่อแค่ตีที่บาร์ น้องส่งจะมาแค่นักเอาอากงทุเรศบีอภิญญาลูกเดียร์กูอากุนีดามุจูซาไลปารีอภิญญาลูกสิล่ะจะมาเอาถ้ากับพ่อแม่จ้าบ้าจะมาเทมาเป็นมินิลูกบ้าเชงอากงทุยไอ้ข้าอ้อข้อนี่ตัวเลยอภิญญาแต่ได้คุยเรื่องมาจะมาไม่ใจยาบ้าขนาดใจเลยข้ามาแม่หนูนี่ตัวดีอย่างลาบีล่ะทำไมทราบว่าเชียงยาบ้าบีเนาะแค่นักเอาพ่อแม่จะมาเนี่ยมีโอคอบีรอ ทำไมเห็นหนูที่ได้เป็นคู่กับมีหัวหน้าเลยข้างเงยมือตัวมีดูอุ้มยาลายาบาร์เลยจะมาสิเทมาเปลี่ยนตัวแกบาร์เลยจะมาที่อยู่เป็นลอยล่าตัวเลยที่นี่ยาเป็นลอยล่าเลยสุดาโกตัวไม่เห็นอ๋อจะมาที่ไหนหน้าจอมเปียบาร์เลยยามาลีที่นี่ยาก็เป็นยาเลยหนูที่นี่ยาเป็นลอยล่าเลยพี่รอยามาลีก็ยอมันน่ะมีก็เป็นลอยที่นี่เลยจะมาเมย์โกนี่ก็น่าท้องยินเน ตัวเปลี่ยนยาบาร์เลยตัวเปลี่ยนกูรอจะมาหน้ามาเลยวะตัวจะมาให้พี่มาละทายพี่รอทีนี้ยากะอาม่าจะมาอีกกองบีมีด้าสุนัยตัวเปลี่ยนเชียร์ในตัวลูกยาวลูกเราไปไหนไม่เนียบเลยตัวสกาวจะมาหน้ามาเลยเก็บบ้าจะมาพี่เปลี่ยนเชียวเขาหลังยามาเลยกูอาม่าพับพี่ในลูเลยอาม่าพับพี่บุเลยอาม่าเอ็มเปลี่ยนเชียร์ในยามาเออาม่าดีนี้กูไปตัวลับบุบีอะไร อาม่าเราเลยพ่อแม่ไม่รู้อาม่าที่มาเนี่ยจะเจ้าเดออาม่าเอ็มเปียโนยาวเลยไปบ้านอ๋อสักกูที่มาเนาะอาม่าอาม่าที่มาเนี่ยเราไม่ไปพ่อแม่ไปพี่ตัวมาเลยถามมาอาม่าเอ็งกูเลยที่ยันถามมาบ่เนาะอาม่าอาม่ากูเฮ้ยล่ะพี่อากูเลยอาม่าเดาเรื่องตัวตมีอาม่ามาพาอากูมาไปสิวยามาเลยพี่มาพี่อะไรอาม่าเอ๋ แกว่าอาม่าเย่ยามจีด้วยไม่ได้ปานเองกูอาม่าทำไม่เล่นซาไลเอาเนาะยามาเลยจะช้าลงหาเรื่องแค่หัวยาเอาไหมเนี่ยยามาเลยจะช้าลงหาเรื่องแค่หัวยาเอาไหมเนี่ยยามาเลยจะมาเอาข้อพิรอดด้านในตัวเลยช่วงเมื่อกี้มาแค่นี้อันนี้ข้าไม่มีทัศน์ตาบีแค่นั้นเอาไม่เอาไปเลยปานเองอารมณ์ไม่รู้ปานเองอาม่าเอาเอ็มยังไม่พิวบ้าจะก้าวไปไม่ปานเนาะยามาเลยแค่นั้นเอาอากงทุยไอตัวเลยเชนียทุจ้ามาลากีบ้าเสียมา ดีเทลลูกนะก้าพาลูกเดินออกมาสุดยันนี่อะไรพี่มาแต่ละคนจะลูกนะก้ามาสิเรตันในบ้านเลี้ยงดูกันนี่จะมาเล่นที่ไรไป
Eri kangalu nama ka. Tapi kau tenar siapa Malaysia ye? Atau kalian ngengge? Jokli kalian ian cori. Tuah tu tak milih netu dok ada kaya bi. Tapi ane tu tunggu kira aku dek bi lo. Aku lo selalu tuan ada. Tenaga betul. Tu ye aku pi terus ni mana kan labi lo atuara. Ima tahu jarole. Luma miara lude. Oh, tu kau ya seni ale. Nami jisya wendia beli. Nami ya terda yuhan ni de. Terda yuhan ni, hola. Tu siapa kau kau ti de? Tu apa tengok de siapa wendia be? Apa pih pih ba? Jika ngalun aku ti cale kiusai beli ba. Apa pih pih ba? Jika ngalun aku ti cale kiusai beli ba. Tu ye cama ini ni ko. Siapa dapat kalaji be me? Kau bila? Okay, Basia. Apa yang alun aku yang sekarang ni kau nak halai dah? Si ni kau tu bapa tu akhir hari. Jini agak sedih sah seyang be. Tapi pengajar ini yuhan itu yang lecet be. Jasa lajara. Ngapu aku sebiji tetang lebih lajari. Aku bahasa lagi amele. Alu awak ngau sebiji nanti sebiji orang ini jari. Tahu ngau belu si mian amele. Tapi ye. Nue bawa apa belok dalam ni nama suya layar ale. Nue ku belok selok ya mana? Nue ku loga le mati yau teh. Nue cerita milih le masih dau kebe. Nue aku yang ada tisu le masih dau. Nue ma aku si ada rasa masih dau kebe. Cari alua. Pengajar ni sura luya macam piara. Hote. Tujuan mengawal aku lo pikirara. Kau bawa aku demi bi. Sini ma naji lage bari. Yang orang ni sorry kali, tetapi si cakap lagi barai. Macam tu, ngapa aku tinggal kan barai? Asal tak lama macam tu. Tapi lihat dua tisu dua, ngah dua. Di luar barai aku kelihatan siapa me? Hote, di luar posu ye, ngah jemah di mana pilih me? Nuiya semua terasa nadi terlebih bi. Ini ye buat aku ni cakap si kelelunya aku biarlah cipah bodoh. Semua mahu tinggal aku aku apa ini? So naga siapa ni lah cakap itu ada teman bagai orang cubi. Apa dia juga sedang lepas. Nanti cakap ni siapa ni juga teman usaha ni ye. Kau buat aku hidup pun apa kan ni jaga ya barai. Juye, abi deh bula. Baca meli. Iba abi mau ye. Di nega hidup lepas ni sura. So aku bisa ni rabo mau ye. Naro sama ona. Jaga barai. Mau ye juga apa abi dah lepas abi dah bawa. Jagaan orang mahu cerai tu meluli. Cakap tu dia kapiu mabo. Amalili, engkau kau mili pasien usah tinggal naju dia memaka. Belu panjang ni dia pion ni cama bo mangye. Enak jang tu pion apa pion ayang lo. Aku lo di kolong sendi cedar hayara. Di bila mangye? Hobi tu ye, hobi. Tanele, mahu anu ni tu aku macam cebai yudelu dah pion. Tu tu asyik main thale lewo ye nari kali. Jaga demo dia nari cibeno. Tu dua semai thale lewo yang nari kali, jaga demo ti yang nari cipeno. Ha, suka roli, cia mian nari kopi ane piami. Eri bisi dia, mau semai thale mahu bau uju ye, nunu itu ye mesti mekere. Nunu itu ye mesti mekere mui bisi dia, nunu itu kat tu mui mekere nari malu, mui pe mian tu nunu tengah kira uju ye. Amali, amu esuran nunu tengah yola. Tinggal orang pun ada besi mabo. Lewo yang nasura, wiyar eh hari. Lewo yang nasura wiyar eh hari. Mau pernah tinggal eh sura. Nenek tua ada geng ngejang me. Kau tu mesti lor dari alung ah. Siapa yang kita bimbo? Hau dia malam. Hau bari pia, hau bari. Jadi masih ada besi osari alung ah. Siapa yang mabe pia? Hobi lah, hehe. Rasa mau cerita, keke. Baca soju ye. Tiaw lagu tiaw cebi. Sila cari tuan aku cebi lo. Masih nak kelirin ini dua di dua batu lagi jabari. Hey, ni nua payah je ni ale. Ni nua malu si alam si bula. Si bari si. Oh, aku leh umi je nale si lo ba. Eh, pame milo le. Biar le masih. Mama lain dia betul ada. Biar aku lihat dia. Oh,
ตัวหาตัวเบ็ดตัวชิโน่เนี่ยพามาไม่ใช่มั้งเอ็งบอกกับเอ็งบอกลุงนี่ได้ไหมจีวีรอดขาดเลยเปล่าท่าไรเอาไหมเชี่ยชาวดีเอ็นเอ็งเสียมากะจะมาเป็นหรอเนื้อตัวไม่ใช่หรอปุ๊ตัวดีก็เลยไปโดนมาเปล่าละมั้งเหรอปุ๊จะมาเนี่ยมองเนี่ยดีนี่เป็นยายหัวตาบีรอดเล่นมาถูกมาน้องสาวดีมันเนื้อตัวเจ้าไปโดนมาทำเปล่าเนี่ยจ้าละน้องบีรอดพวกเขามาเลยนี่เอ๊ะ นี่แหละดีนี่อาซาบิโร่ลดอาจารย์ลูราบุลูราเลยไม่ใช่ลูบุลูโนราเลยไม่ใช่ลูบุสุดหรอคลิปที่จ่ายเลยลูราบุลีที่เราเน้นทดลองอย่าบีโอเคป่ะจีเซเลนี่เอาไปเนี่ยการอ๋อที่นี่อะไรไม่พิสูจน์ตัวเกี่ยวกับบีเซเลนี่หัวใจเป็นอะไรตัวหรอจะมาพิจารณาไปไหนน่าเสียไปตัวอารมณ์เลยก็เส้นเนี่ยพี่จะมาจับว่าสิ